ရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်တုံရံကွက်ပါရမီဘူတာနယ်ကံဘက်ဘူရာချယထာတန်လန်းဘေးမှာအသက်20ကျော်အရွယ်ပုံပွားတည်ဆုံနေတဲ့မိန်းကလေးငယ်အလောင်းကိုဇန်နဝါရီလ9ရက်နေ့ကတွေ့ရှိခဲ့တယ်လို့သိရပါဗျ။ဇန်နဝါရီလ9ရက်မိုးလယ်တနိုင်ကျော်အချိန်ကတောင်ကလာပါမြို့နယ်ပါရမီဘူတာနယ်ကံဘက်ဘူရာအကြားယထာတန်လန်းဘေးမှာအသက်20ကျော်အရွယ်မိန်းကလေးငယ်တဦးပုံပွားတည်ဆုံနေကြောင်းသက်ဆိုင်ရာရဲတပ်ဖွဲ့မှရွှေတန်လျင်နိုင်ရေးကူညီအသင်းတို့ဖုံးဆက်အကြောင်းကြားခဲ့တယ်လို့သိရပါဗျ။ဆုံးနေတဲ့မိန်းကလေးငယ်အလောင်းကိုယထာတန်လန်းအနေရှိပြည့်စည်ကောက်တဲ့ကလေးငယ်များကစတင်တွေ့ရှိတာဖြစ်ပြီးအဲ့ဒီနေရာအနီးတစ်ဝိုက်မှာလူနေအိမ်ခြေနေပါကြောင်းမြင်တွေ့ခဲ့ရပါတယ်။ပါရမီဘူတာနဲ့ကံဘက်ဘူတာအကြားအလောင်းတွေ့ရှိရာနေရာမှာလူနေအိမ်ခြေနေပါပြီးလူသွားလူလာလည်းနေပါကခြုံပုတ်များနဲ့တစ်ပင်များသာရှိပြီးတန်လန်းဘေးမှာလည်းစိုက်ခင်းများသာရှိတာကိုတွေ့ရပါတယ်။အလောင်းကိုရွှေတန်လျေနိုင်ရေးကူညီမှုကနဲ့စံပြစေရုံကိုပို့ဆောင်ထားပြီးတောင်းကလာပါမြို့မှရဲစခန်းကတိမ်မှုတိတ်ခင်းဖွင့်ကဆက်လက်စစ်ဆေးဆောင်ရွက်နေတယ်လို့သိရပါဗျ။